မကွေးတိုင်းရေစယိုမြို့နယ်ရွှေကူနီကျေးရွာမှာနှစ်ဆင်ကျင်းပမြဲဖြစ်တဲ့နာမည်ကျော်ပကန်းကိုကြီးကျော်နတ်ပွဲရဲ့တပေါင်းလာဇန်3ရက်မလ10ရက်မှာကျင်းပတဲ့ချွေသုံးပွဲတော်သို့အနေနဲ့ရရမလာရောက်သူများပြားကစီကားခဲ့တယ်လို့သိရပါဗျ။ပကန်းကိုကြီးကျော်နတ်နန်းမှာရှိတဲ့မနိစီသူမင်းနဲ့မိဖုရားပကန်းမင်းကြီးနဲ့မိဖုရားရုပ်ထုတို့ကိုမနက်9နာရီခန့်မှာဝေါ်ရင်နဲ့ရှေးစင်လာများတိုင်းရှင်းလင်းမြစ်စိတ်ကန်းတို့တဲဆောင်ကဇက်ရည်ရင်နဲ့မြင်တွင်လှည့်လည်ချွေသုံးခဲ့တာဖြစ်တယ်လို့သိရပါဗျ။အခုရကတော့ကျွန်တော်တမောရသံ၃ရက်အစင်လာပေါ့ကျွန်တော်တို့ဘောလာပကမင်းရဲ့ချိုးရတော့တုံးရဲ့ပတ်သက်ပြီးတော့အစင်လာမယ်ကျွန်တော်မြစ်စင်ကျပါ့မယ်တိုက်မယ်လို့ဒီရနေ့မှာရှိလို့ဆင်းတယ်တမောရသံ၄ရက်နေ့မှာအစင်လာလေးတမစင်နိုင်ပေါ့မှာအခုကတော့ကျွန်တော်စိုးစောရဲ့ပြပီရန်ဒီနေ့ရှိအားလုံးအချိန်လေးမရလို့ဝင်လို့ပြပါပကန်းကိုကြီးကျော်ပွဲတော်ကျင်းပတဲ့ကာလနဲ့တက္ကသိုလ်ဝင်စာမေးပွဲဖြေဆိုတဲ့ကာလတိုက်ဆိုင်နေတဲ့တွင်ရခင်နှစ်ထက်နိုင်ရှင်မှာကစီကားမှုနဲပါခဲ့ပြီးရုံးပိတ်ရများနဲ့တက္ကသိုလ်ဝင်စာမေးပွဲပြီးနောက်ပိုင်းမှာပိုမိုစီကားလာနိုင်တယ်လို့သိရပါဗျ။တပေါင်းလာဇန်၄ရက်နေ့မှာနတ်ပုံတော်များကိုရွှေချတဲ့ရွှေပုံစင်းချင်းတပေါင်းလာဇန်၅ရက်ကနေ၈ရက်အထိနဂနာစီများနဲ့နတ်လျှော်ချင်းလာဇန်၉ရက်မှာကြက်တိုက်ကြက်လောင်းချင်း၁၀ရက်နေ့မှာနတ်လျှော်ချင်း၁၁ရက်နေ့မှာတောင်မြုံမင်းနှစ်ပါးအားကြိုခြင်းလာဇန်၃ရက်နေ့မှာဘာဗကန်မင်းရဲ့မေတော်ကြိုခြင်းလာဇန်၁၄ရက်နေ့မှာမေတော်မပွဲတော်တွင်လှည့်လည်ခြင်းနဲ့၁၅ရက်နေ့မှာရွှေကူနီကျွေးရွာမှာရှိတဲ့ရွှေမူတော်ဖရာဆွန်းချပွဲမှာတန်ဃာတော်များအားဆွန်းလောင်းလှူခြင်းတို့ကိုလည်းစင်လာတိုင်းကျင်းပသွားမယ်လို့သိရပါတယ်။ပွဲတော်တွင်ဒေသထွက်ကုန်များဝတ်ထည်များလေယာသုံးပစ္စည်းများနဲ့စားတောက်များလာရောက်ရောင်းချတဲ့ဈေးဆိုင်ကန်1800ခန်းမှဈေးတဲ့အလုံးနီးပါးလဲလာရောက်ရောင်းချနေပြီဖြစ်ပြီးတိနံဖြစ်ထွန်းတဲ့နှင်းများမှာဈေးပုံမူရောင်းချရတယ်လို့သိရပါတယ်။နာမကျော်ပကန်းကိုကြီးကျော်နတ်ပွဲမှာဇက်သမင်နဲ့အခြားပျော်ပွဲရှင်ပွဲများထဲသိမ်းကျင်းပခြင်းမပြုတဲ့ပွဲဖြစ်ပြီးရုံးပိတ်ရက်ဥပုပ်ရက်များမှာနတ်ယုံကြည်ကိုးကွယ်သူများအများပြားလာရောက်ရှင်းကြောင်းလမ်းပိတ်ဆို့မှုတွေဖြစ်ပွားလေရှိတယ်လို့သိရပါတယ်။